อ่าดิมอตนาละยามาอะไรเลยตื้นไม่ยอมนะพี่เนี่ยเลี้ยวไปซะอ่าเปล่าอีกว่ะตูดาตูตะซาดิอาศิดอมาพี่วันละบาไอ้เลี้ยวกูอ๋อน้าอยู่เมดาเลี้ยวกูว่าตะซาชิดะจับรู้อ่ะไม่เอาไปอ่าเอาล่ะเข้าก็อยู่วันละพี่เนี่ยจับรู้ไปเต้วันละพี่ไว้ แล้ววันเนี่ยเจ้าเนี่ยสามีเจ้าเนี่ยทำไมไม่มาเลยเดี๋ยวแต่ถ้าเราไปเด็กก็ไม่ได้ช่วยเรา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 ไม่
ทุกวันสาบเฉยหมดแล้วเนาะเนี่ยจ้องเสียก็จ้องกันดูเว้ยแหละกันดูบาเลยดูกว่าจริงเลยพี่จ้องเสียก็ได้ไปอ่ะโอ้เปลี่ยนแล้วเสร็จใช่มั้ยเออเสร็จใช่ป่ะ
我在家里啊，多好。下班了，旅游一万吗？远了。我这个进入广州五号三位主演新兵。你来吧，扬州不差人。啊，对的吧？的。有钱要挣钱。对的，你老王领导，你老王也挣不了。好嘛，这个他父母隔壁的。One three 吧。刚哦，我买了三六几斤啊。啊，不嘞，提外面到底要不要洗吧的呢？旅游啊嘛，我刚忙的嘞，没，后来没忙旅游吧，喏，零点面嘛，那你就 ID 的米粮到过来吧，我们。都得啊的，因为毕竟我们明天走了，管住你吧，我搞你。搞嘛的，这回去给搞嘛的个，那没有，因为毕竟管你吧。没丢啊！没哦，没丢啊，爸比。哦，不是，真的丢来了。真的没丢，太麻烦了。不是，真的丢来了。来来，我帮你看一下。没哦，没丢啊。好吧，那可以看发什么来搞了，搞了丢了。Three or Madhuva? Madhuva? So they never do that, I'm going to do it. Hey! Three or... Three or Madhuva? Hey! Hey! Three or Madhuva? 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 Three or Madhuva?3 5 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 3 5
Fight 3 ပါဟုတ်ပြီငါဥပမာပါအဲကျွန်တော်ပြန်ကြည့်ရရေးရပြန်ပါလေပြေတော့ဘောစီပြန်ကပါလေ3 5ပါဟာ5ပါเนาะကျောင်းစရာ18ပြန်ပေးရဲ့တဲ့အော်လာထိုင်တော့ကမနေ့ကဘယ်ကမှမပြရတော့နေချက်ပါဘာလို့ချက်ပါဘူးကျွန်တော်တူးရှိတာတော့ခင်ဗျာတို့ရလိုက်ရှာတူးကမှားလာပြီးရှာတူးကfight 3ပါဘာပါလဲကျွန်တော်ပွဲမရှိသေးပါဘူးဘာမှမကိုဘူးဂျန်လေး3 5ပါကြည့်ကြည့်နော်ဂျန်လေးကုသပါဟုတ်ပါဘူးနာယာကိုမင်းပဲရောက်နေတယ်မသိဘူးဗျရောက်ပါရဲ့ကိုရီးယားအပင်းတွေမတော်လည်းကိုရီးယားပေးတယ်ကျွန်တော်တို့ကမိမပေးရပါဘူးလားတော့ဆော်ပြတဲ့ပုံစံပေးရတယ်ဒါတွေကအပင်းပေါင်ပါရနာဆောင်ရရဆောင်ရနာ3 5ပါဟုတ်တယ်ဗျာတော့ဆက်စားပြီးတော့ကောင်းပါတယ်နော်အဲ့တော့ဗျာနာဆောင်ရဗျာနာဆောင်ရကျိုးတယ်ဗျာနာဆောင်ရဆိုတော့ဘယ်လိုရှိပါတော်တည်ကျွန်တော်ဒီမှာမေးရဘူးဘာရခိုင်ရောတော့ဘယ်ကင်းကြောင်မချွတ်ရဘူးအဲ့ဘာဘာပြင်းနေတော့မဟုတ်ဘူးဘာပြင်းဘာကမင်း fight 3ပါဒီလိုစီးဘွိနေပြီစီးတာဘွိဘွိနေပြီစီးရလားနေပြီစီးရလားနေပြီစီးနေချမ်းဟာအမှန်နဲ့အမှန်နဲ့ဟောင်းပြီးရောလေနေပြီစီးနေချမ်းပါ
ကောင်းပါလားနေပေးသေးရဘွိစီကူနဲ့လည်းကိလာဒီပြွိပါဆောင်းနေမဲ့၄ပေးကြီးနဲ့ကောင်းလုံးနဲ့ကောင်းမရနေပေးသေးပါ၄ပေးကြီးကိုခွဲလိုက်တော့ဟာဘူးချစ်တဲ့ကတော့ဟာအားကြမင်းတကယ်စိတ်ငွာလားနေပေးသေးတော့အေး၄ပေးကြီးဆောင်းနေပေးသေးတော့၄ပေးဆောင်းလိုက်တော့ဇာရဲဦးလို့ကြောက်လာတယ်ကျွန်တော်လေးကြီးဟုတ်ပါတော့ဆက်လို့ပြေးပါတော့အိမ်မက်လို့ချင်းကိုမင်းကပ်ပါကိုမင်းနဲ့မှမရှိဘူးပြည်တယ်နော်ဟုတ်ကဲ့ပါကိုတော်ချင်းလာကြဟုတ်တော့ဖိုက်ဒရိုက်ပါဒီပြေးလို့ဟိုအကြီးကပြပါ့မနံပါတ်ပေါ်ရောက်တာဒီရှာကငါတွေငါတွေတော့တော်ချောက်လားဟုတ်တယ်ချာလေးကြိုက်တာသိဘူးလို့မသိဘူးဘယ်စက်ပြမုန်းနေလဲဘယ်လိုမှမလုပ်လဲ35 35 35 hey ဒေါ်ရီယာဒီဘက်နားကိုဖိနံပွဲရှိပါနော်ဘိုးပိုက်ပါဘိုးပိုက်ပါဒါပဲကလုံးပေါက်ပါကျွန်တော်ပဒတ်ရုပ်ကြီးမြင်လာစိတ်ညစ်ဖို့ကောင်းနေပြားတယ်နော်ရိုက်တာလည်းပတ်ရမှာလို့ပဒတ်ခြေထောင်ကြီးလောကျော်ကျလာရနှစ်ပင်စည်းရင်ကျေးဇူးပါကျွန်တော်ဘွားကြီးတို့တပီးရတယ်ရှောက်ကျော်လာမြင်လာပါဟုတ်ကဲ့ဟုတ်ကဲ့ဘာကင်းကြမတော့ဘူးဘိုက်ဖိုးပါကျလာရမဖိုက်ဖိုးပါဗျာနော်ကျလာမင်းလည်းငွေတော့မချရဘူး။ဟဲ့သူပဲကင်းကြောင်မချရဘူး။မချရဘူး။ဟဲ့ရှောက်ပြောရင်1 5ဝင်လေးသူကကြိုက်ဖြစ်ရပကင်းကြောင်ပကင်းကြောင်တော့ဝင်ဝင်လေးတော့တော့4 5ပါ။ဟုတ်ကဲ့ကဘယ်တော့ရောက်ကြာယူမှာချဲ။ဘယ်နဲ့လဲကြောက်ကြလိုက်မေးပါ။4 5ပါ။ဘောင်းဝဲကဘယ်ကြာလဲ။6တော့။အနောက်ကြောင်။ဟေးကြာမကြာဘူး။မရောက်ဘူး။ဟုတ်ကောင်းလေဘောင်းဖိုက်တော့ပါအော်မတူပါဘုံမလာဘူးနော်ကြားလာနေဒီဘက်ဖိုက်တော့ပါဘောင်းဖိုက်တော့ပါဟေးငောင်းနေလဲဆုံးဟုတ်ပါပါဗျာ6 5ပါဗျာ6 5ပါဗျာနော်ဒီဥပ္ပီကလည်းကြောင်းပြအားပေးနေတယ်ဟုတ်ကဲ့ပါနော်ကျွန်တော်လည်းသိရတယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟောဖုံးဝင်ပြင်းပြင်းလေးမှာဟုတ်ကဲ့ပါနော်ကျွန်တော်လည်းဆက်ပြီးတော့ပြောတယ်နော်တော်တော်ကွယ်ရှိပြည့်လို့ပြောရတယ်နော်တိုက်ပြန်တော့မင်းနိုင်ပဲတဲ့ဟုတ်တယ်ကိုယ်ဒီလိုကြီးတော့ဆက်ကြတယ်ခဲတော့ကျောင်းဘေးကဒီဘက်ကြာမှာဟုတ်ကဲ့ပါနော်ဆရာလေးတက်ပြလို့ရှိဘူးလေးနဲ့ပြလို့ဟမ်ပြလို့ကျွန်တော်ကိုဆရာဆိုးနဲ့ပေါင်းပြီးတော့ကျွန်တော်ဘိုင်းဟောက်ရေးထောက်တာပြေးပါတဲ့ရောက်ရောက်ချောင်းရောက်တာတင်ကြတာလေးယူလာတယ်လို့ဒီလိုပြောတာဆိုနာအဲ့လိုပဲပြောတာလေးပဲကြီးတာ၄၀ကတော့ဒီငါးကြီးနေ44 5ပါကြာမင်းတို့ကပြောလိုက်လွင့်နေဘယ်ကမစုနေလို့ရဲနောက်လို့ဟာဟုတ်ကဲ့ပါကိုရဟုတ်ကောင်းတယ်ဟေးဒီနိုင်တော့7 5ပါ7 5ပါဘုံဘာဒါများနေတာဟိုလို့ပြောပါအဲ့ဒီမှာရိုက်ပြောမယ်ငါတို့ဘာမျိုးဘယ်လိုလုပ်ပါလဲမိမမျိုးလေးကလုပ်ပါလေ7 5ပါဘုံအမမလူလေးကို5 7မော5 7ပါကိုရဒါဟိုနေမှာပါနော်ဖန်ဘိုးဘူးတော့မှာပါကျန်တော့ချင်းမကကဘူးတဲ့ရေခဲကြောင်းအော်ရောင်းခိုင်းရမှာတဲ့ဟုတ်ကဲ့ပါဟုတ်ပါတယ်ဗျာကြီးလောက်ကြာနေလေဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါကိုကျော်ပေါင်းပါလေဗျာတော့ကြောင်းဆရာရဲ့ဖွေချင်းအကယ်ကိုပေါင်းလို့ပါဗျာ6 7ပါ6 7ပါဆက်လိုက်ယူပါ6 7မိကမူလားမိကမူလားကိုမေရောချင်းမကတော့ကျွန်တော်သူဒီဂျီလိုင်းကိုပြောင်းလာရပြီအေးထားလိုက်တော့ပေါင်းပါလေဗျာနောက်တစ်လုံးအိုးကပလူကပူကောင်းသွားပါတယ်အေးထားလိုက်တော့ထားလိုက်တော့ကြလားဟုတ်ကဲ့ပါကိုတိုင်းထုတ်အောင်ကျွန်တော်ပြောမှရမှာလို့ပြောရတာပါရဲနောက်တော့ပါတယ်ကြီးတော့ကြံ့ပြီ7 7ပါမြင်ငယ်မရကြည့်တာပါဘူးလားတိုင်းပဲတယ်နော်စနေကိုရေစနေပါဘာလဲကျွန်တော်လည်းမပြေဘူးပါပါပါပေါ့ပါနော်ဟိုဝါထုတ်ပါတယ်ဖြစ်နေတယ်ဖြစ်နေတယ်ဒီဘွဲတော့နည်းနည်းကြမယ်နော်မနေ့ပြန်မနေ့လောက်မှပြီးမယ်ဗျလေရဲရဲဆရာမလာလို့ဘယ်လိုလုပ်ရမလဲလူလိုရဲ့ကြည့်မှာကဒူးရုံးနိုင်တစ်ချက်ကြည့်မှာကမစားရင်ပါဗျာအားလုံးလည်းနေကြည့်တယ်ကျွန်တော်အဲ့ချလိုက်ပါလေစိတ်မလာလေချလာမို့တဲဝဲတဲဝဲဝဲချလိုက်ရချလိုက်ရဟောတော့မှာရောဟုတ်ကျန်တယ်စိတ်မလာလေရှက်တီးရဲ့သူကထူးထူးတို့7 all မတ်တူပါ7 all ဟောရောက်တာတူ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 ကို7အဖို့50ရနော်7 all မတ်တူပါ7 all
်ဘယ်နေရာမှာလဲဆိုတော့ဟောပါဟောပါဘာတစ်ချက်ပဲဒီအဲ့ဒါပဲဒီကဘုရား7 over ပဲဟယ်လိုဒီဘာသာလဲနော်ဟဲ့လို့ဟုတ်စားလောက်ခိုင်းတော့ဗျအဲ့ဒီကလူမှုစင်တာဘောင်းဘုံလို့ရှင်းတယ်နော်ကမင်းနေကောင်းပါလေကနော်ထိုင်ရနေဆရာလေးအပင်းနေပါလေဟုတ်ကဲ့ပါကနော်လောင်းတဲ့လူတွေကြိတ်လောင်းတော့ပါတော့ဆမ်းမလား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 ကြည့်ပါဦးဟုတ်ကဲ့ပါဖုန်းကိုမိမရောက်ပါဗျာ7ကိုချင်းလို့တော်ခဲ့ပြ7ပါဘုရားတကယ်ကြီးလို့1000ဝန်းပါခဲ့ပါလား3000ဝန်းပါခဲ့ပါလားဟုတ်ပါတယ်နော်ကျွန်တော်ကိုကြည့်ရတာဆုံးပြီပါဆင်ဆင်နေလေလားရမဟုတ်ကျွန်တော်ကိုကြည့်ဘူးလို့ပါနော်ဆင်နေလေပဲစားကြည့်မင်္ဂလာပါကိုနော်ကံလို့ရေးလို့ခေါ်ကနိုင်နေတာဟဲ့ငါတို့ကရေးဆရာလေးအသက်33နှစ်ပါငါမပြေပါဘူးကျွန်တော်လည်းငါလုံးပါဘူးကွာကိုယ်ကငါလည်းရအမ်းတော့လည်းမင်းရှင်ဖြတ်တော်ရှိပြီလားတောင်းရရှိပြီနော်စိတ်ကူမလာဘူးငါတော့ထိုင်ရင်ထိုင်လို့ရဲတော့ငါတို့ကခဏညောင်းလို့ပါခဏကိုကြီးအဲ့တော့မင်းအခုဘောပဲရှိမှမတည့်ဘူးကိုယ်ကပြောင်းရှင်းနေမှာကိုယ်ကမိမ200တဲ့အဲ့ကြလားမကြဘူးမင်းကမဟုတ်လားကိုယ်ကမတားပါဘူးမပေါ့လေကင်မရာတွေကမထောင်းနာမြစ်တနေကြတော့ကိုယ်ကြီးဘောလို့မိမ200ဝေးရောဟောဟောဟုတ်ပါအချက်မယ်ဟေးအမေဝိတ်တန်နေလို့ကြာတော့ကျန်ရေဝိတ်တန်နေလို့ဒီဟာအမအကျေကြီးကမအောင်ပါဘူးအကျေကြီးကမထိုင်ထိုင်နဲ့ကာလားဒီကြီးကြောင်းနဲ့မှခလာထိုင်နေတာဆိုတော့အေး7ပါရှင်မကျွတ်လေးရက်ရှိရတာခလာဘောမှုန်းနေတော့မှာကြာကျောက်ကဟုတ်ပါတယ်ကိုကျောက်ကကိုဘာလို့ပြောပြရမှာလဲမိမလေးတော့ဟာဖဲနဲ့နောက်ဆုံးတဲ့ကျန်တော့တဲ့ဘယ်လိုလဲဆိုတော့ဒီဘက်ချုပ်ကြည့်ရမှာကျောလမ်းကကြီးပေါ်ကြီးနေကုန်းကုန်ပါဘောနော်ကောင်းပါလို့7 9 8ပါ7 8ပါလွှဲနေပါရဲ့အော်ပါကြရရကိုလူလူပါဟုတ်ပါတယ်မိမောက်အစာရည်တာဝါမချွေးလို့ပါငါရှင်းနေချောင်းပူပါနော်ဆရာကလက်ကောင်းပါကြရတော့ကောင်းကြပါအဲ့အော်ဖြစ်သွားပြီဗျာနော်ဆရာလေးရဲ့ချုပ်တလုံးပေါက်သွားပြီဗျာဘာကြီးလဲအဲ့ရောပြောတာပြောတယ်သူချလာတော့မကောင်းဘူးလေအေးအော်ပါဘာမွေးစကားပြောလက်ခါးကတိုက်ထုံးလာချုပ်တယ်ချုပ်ကြီးချလိုက်ကွာအင်းအင်းရောက်ထိုးကြီးလို့အဲ့လေအင်းရောက်ထိုးကြီးတယ်ကြီးတော့ညနေဆိုညနေထိုးပေးရတယ်哦老了你沒來到到啦你要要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 哎大哥哇姐那麼累累徹龍內了哦離徹龍內了哦離哇贏了嘛沒記啊都記得記了沒記了我媽記嘛你完了這個然後我記了哎要不要不要不要要不要不要ဘာလို့လဲဘာမှမလုပ်ဘူးဘာမှမလုပ်ဘူးဘူးချောင်းခွေချင်းရဲ့လမ်းတော့ဟုတ်တယ်ဗျာနော်ကျောင်းဆရာရဲ့ခွေချင်းနဲ့တကယ်ကိုကောင်းပါတယ်နော်ဘာလို့မှဟုတ်ပါရဲ့ဗျာနော်ဖူးပါရဲ့ပြည်တယ်နိုင်ဟိုက်ပါ
ကြပါဘာလို့ဟိုဘက်အေးဟိုဘက်ကတောင်းရတာဟိုဘက်ကတောင်းနေတယ်ဘာလို့ရောင်းတယ်ဘုံဝင်ကြီးစာပြည့်တယ်တော်တော်ခန်းရတယ်အော်ဟဲ့ပြန်ပြီတော့ဒီနေ့ကဘာလို့ကြောင်းတယ်လက်တိတယ်လက်သူ့ဟိုဟိုင်ငါတို့တိကြရောငါတို့တိကြရောဒါမှမဟုတ်ဟိုဘက်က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 ဟိုဘက
ไปแล้วออกดิคือซ้อดิโซ่นะเอาออกมาตะรอเนาะตะมักกูตะมักกูนะลาให้บ่นะโอ้โหบ่ได้ไปเลยนะเอาว่าเลยเนาะเอาว่าซ้อมาตัวซ้อมาเนาะไหนออกบ่เลยเชิญเอาดิกูมีเนาะขับไปแล้ว กูไม่อ่ะพญาเนาะกูนี่วินดิเจ๊ก็มาเปียหนักเลยเจ๊บ่าเนาะโอ้ยแล้วไปดิแล้วไปดิงั้นแล้วไปอยู่ล่ะนายออกบ่นายออกบ่กูทําอะไรโทษนะครับพญาเนี่ยมาเลยเออแล้วไปดิแล้วไปดิงั้นแล้วไปอยู่ล่ะเออครับนายออกบ่นายออกบ่กูทําอะไรโทษนะครับพญาเนี่ยมาเลยเออแล้วไปดิแล้วไปดิงั้นแล้วไปอยู่ล่ะเออครับนายออกบ่นายออกบ่ ก็ไปก้องไก่เนาะพุงหมดเลยครับชงน้ำมาอย่างนี้ปวดเลยเว้ยเว้ยเนี่ยปวดอะไรเนาะเว้ยปวดเลยเว้ยเล่นไหนมาเนาะตีได้ไปเล่นลงยาเลยเว้ยเนาะเล่นไหนมาเล่นไหนมาโอเคมาคุยเนาะ ก็เช่นนี้นะครับเดี๋ยวสุดท้ายเราก็ได้ไปบ่ครับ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 
我那嘛，毛主席，也是大伯，好点吧？别了。后面也嘛，就那咱们里也拿了六七万了，就那我九那来拿了，咱们里也。来吧，毛。来吧，来吧。 我来嘛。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 来
ဟုတ်ကဲ့ပါဘုရားဒါလေးဆက်ပေးဒါဟောမှာလေဟဲ့အေးရခေါ်ချိုးပေးယူမယ်လေနိုင်ဝဲမှာအားကားလို့ရလေပြည့်ပြည့်ပြည့်လေပေါ့ဗျာအရှုံးသက်တာတော့အေးအခုတဲဝဲတွေကကျွန်တော်ကြိုနေကြိုပြီးတင်နေပါလေတည့်ရနော်မနေ့ကလို့ရှိနေတင်ပါလေကိုမင်းရနော်ဆက်ထားပါဦးကျွန်တော်ဖုန်းနံပါတ်40နေရာစင်9689ဘိုင်ဘောလာခဲ့ပါနော် ဒီဖုန်းလာနေပြန်လားဝမ်းနိုင်ပါဒီဒီပါနော်ကိုကတောင်းကြလားပိုက်ပါတယ်ပြတာဒါကတော့ခေါင်းမှာနော်ပိုက်ထောက်ပါလားဆရာလေးပွဲအဲဘိုင်ဘောလာခဲ့ပါနော်ရထပ်ပိုင်ပိုက်ပါပါဆက်ပါအဲ့ဒါကေဒီဘီပါပိုက်ပါဘုရားကြီးရပါသူကအကုန်နော်ချောင်းဆရာသမင်ဝမ်းနဲ့မဟုတ်အိမ်ဝမ်းနဲ့ပါနော်ခေါင်းမှာနော်ခေါင်းမှာလေ11နိုင်ပါ9နိုင်ဟုတ်ကဲ့ဘုရားဘုရား
ဟုတ်ပါပြီဒါလည်းရောက်ပြန်လာလို့ရတယ်နော်ဟမ်နိုင်လဲမှာနိုင်ဝဲမှာစူတော်ပါရဲ့နော်နိုင်ဝဲမှာအဲ့ဒါမသိပါဘူးနော်ပြင်းနေကောင်ဟုတ်ကဲ့ပါတော်လေးနော် ကောင်းပါလေးရှာပြီးလာခဲ့မယ်နော်အပြေမမ့်မိရဟိုနကကိုပိတ်မှရှိတယ်ကိုမင်းရေနော်ကျွန်တော်ပိတ်မှတင်သားပါတယ်၄၀၂၀၅၆၈၆ပါဟုတ်ကောင်းတယ်သူကဟုတ်ကဲ့ပါကျွန်တော်အရှင်လို့အသားမဲနေတော့မှာဗျမဲချောလေးပါဗျာနော်ဟုတ်ကဲ့ပါကျွန်တော်ချစ်သူပါတန်းလေးပဲမှာချစ်ပါလေးမလေးတို့ကြော်ရီးတို့ ကဘလူနိုင်မှာကလေးဘာလဲတော်တော်ကြီးကြီးနေတာကောင်းပါလေလူကြီးသားတွေကအိုးကောင်းပါလေဗျာလေလာအော်ဖြစ်သွားပြီနော်ဟုတ်ကဲ့ပါကျွန်တော်ဘယ်လိုလဲဒါသမားတွေရောလုံးလုံးလည်းပြရအောင်ဖိုက်တယ်ဘောအော်ပါဗျာနော်စေချင်းနှလုံးနှစ်မှတ်တက်သွားရှိတယ်ဆရာအဲ့ဒါကောင်းပါလေ ตอนนี้บ่ได้ขึ้นมาเนาะชื่อเลยซะบ่ได้ครับแล้วจองจะแฟนจริงเชียวครับอะไรบ้างออบอแล้วออบอครับประสานไปบ่ได้แล้วจะเอาเลยมาเลยโอเคครับนี่ไล่ล้วนเลยก่อนครับเอ้ยแล้วก็ตัวนี้ไล่ออบอ ဝမ်အော်ပါဝမ်အော်ပါဟုတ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 
ရှားတော်လေးတို့ဟေးကျောင်းဆရာဖိုက်တင်းပါရောဟုတ်ကဲ့ပါဗျာနော်ပြတ်ဖေးပါနားလေးဟောင်းပါရနော်ဆုဆုဝါလေဗယ်အော公嘞，交钱。完，二万块钱咯。OK 吧，阿哥标准了吧？咯。交钱，清盘清理的，给我搞嘛？咯。不交嘞。关嘛高嘞，完了空嘞高嘞，这个嘛零幺零高嘛嘞，哦，高嘛嘞，高嘞四个，完了。那我嘞，啥我嘞行，对我的，那送对我了，那对，对我。我穿那个那什么吧，对我嘞，那送对我吧。高嘞个，张姐，给我高了嘛个咯。张姐，我跟你讲，你吧，我那地方去，我那个乡里啊，那些，乡里啊，那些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 ，ไปยาเดี๋ยวไม่จะเอาไม่เอาเลยเออเดี๋ยวเพื่อนสมาธิเราเนาะไปดูชอบไปดูชอบไปดูไปดูเจอได้แต่ว่าทำไมไม่ดูเลยดูเอาไว้โอเคป่ะไปเนาะโซ่เลยไปมาฮ่อป้องบอกเลยว่าเจอเนาะเลเวลออกมาพ้องบอกลุกไปเลยเนาะ
胖娃娃，胖娃娃那边，胖娃娃，胖娃娃，都问嘛，喏，问都问嘛，胖娃娃那边，都问嘛边，搞嘛喏，都在喏，红嘞，老板喏。你要里边弄车了，没米啊？后边弄台没车，没米啊？后边跑来了。你家的差不多够了。好嘛，这边多。两万多啊！两万多啊！两万多吧，弄。这么深那么吧？贵了，这么便宜。新房贵。哦，你父母呢？不给吧，我丢丢啊嘛！我的，他那哪里去？你，现在嘛，关心了哑巴那边呢？你叫白来呢？没有啊，没有，我们咋回事了？阿龙那么，咱不要那个龙皮面子那压完了，数据更好嘞。干嘛你摘吧？哦，好个吧，都在拍，都在好办。好卖瓜。对，哦，吃多一个喏。要不农业？不吃啊，那个低价啊。来了喏！我们这边呢，有从十六乡的平南坡继续往外。哦，我们这边呢，有下的盘尼了，给讲完了喏。都好吧。那鸡吧，我们这边好保着，我呢。好，都好吧。地摊嘞，生意吧，哎，地摊嘞，特别大气吧嘞。都好吧。好吧。哎，都会发电嘛嘞，好干嘛搞嘞，喏。那不会洗碗的不喏？不会洗碗的不喏？好煮啊！好吧。都好吧，那么是干嘛的？忙开那个路过的，好干嘛？没有啥子的，不要动。好多稍微吃吗？有吧。好煮吧，好煮吧。煮好吧，好吧。十那么十多么吧，那那么别挂了别。煮好吧，我呢。帮那边啊，那装。东西啊，都大家来拍那来了。好煮吧，好煮吧。毛妹妹，好干吧，发点嘛。联系别的没有啦，来好干吧，零零退。那联系别的多点嘛。好点吧，那今天开的不也行？把他妈直接来到小熊那边。好嘛。好。都在胖子那边，那乖。乖猪啊。乖猪啊。那都在。
ဟဲ့ရှာလေးရတော့အရှုံးများနေတယ်ရှာလေးရတော့ဒီဘက်နိုင်ယူပြီးတော့ရှုံးဘွက်တွေတော့ရှေးပမလားဆိုတာတော့စောင့်ကြည့်ရမှာဗျာ ตวยป่ะเนาะมาขัดละเนี่ยเดี๋ยวก็ต้องจะตวยป่ะมาซ้องจีนี่ไปเนาะဟုတ်တယ်ဇော်မျိုးထိုက်เนาะစောင်းကြည့်ပါเนาะចောင်းရှာရဲ့ရှုံးပွဲတွေကိုចောင်းရှာဒီပွဲမှာအနိုင်ယူပြီးတော့ခြေပနိုင်မလားဆိုတော့စောင်းကြည့်ရမှာဗျာခြေတော့မဲပါရေတော့ဟိုဘက်ဘင်းကထားတယ်ရှိပါเนาะဟေးခြေတော့အနိုင်မလို့ဘူးခြေတော့စောင်းကြည့်နိုင်ရေဟုတ်တယ်ဗျာเนาะကောင်းပါဗျာနောက်ဘုန်းကိုကြိုက်ပါ ตวยပါตวยပါตวยပါမောင်းကြီးเนาะចောင်းရှာအားပေးပါရှုံးွက်လည်းများနေဗျဒီနေ့ကအားပေးတော့ဟုတ်ကဲ့အားပေးတဲ့ခင်ဗျာဒီပါတယ်ဆက်ဆက်ပါဘိုင်2ပါဆက်ပါကြောင်းရှာဆက်ပါသေးသွားတယ်ဗျာတော့ကြောင်းရှာရဲ့ပြိတ္တာတွေအသေးလေးတွေလိုက်ရင်းပေးပြီးအားပေးကြပါဗျာနော်ပြန်ဆက်ပါဆက်ပါတော့ပြိတ္တာဆိုတော့အသေးလေးတွေပေးတာပါ ဖဲ့လေဘလူးမလူးဆရာလေးဘလူးမလူးအေးစိတ်အပေးနေတယ်ဘလူးကွိုက်တူပါနော်တူပါနော်ကောလိုက်တယ်ခေါ်လိုက်ခေါ်လိုက်ကျွန်တော်ရဲ့ပြိတ္တာဆုံတော့အသေးလေးပေးပြီးအားပေးလို့ရတယ်နော်ចောင်းဆရာရဲ့ပြိတ္တာဆုံတော့လိုက်လေးလေးဟာလေးပေးပြီးအားပေးပါဘယ်ရေးရွာကောင်းပါတယ်တူတယ်ရဲ့ချင်းပါနော်ចောင်းဆရာရဲ့တွဲဘက်ကတော့ကျွန်တော်တောင်းကူးမှာနော် ชีสอนนี่แหละพ้นหมดขึ้นมาแล้วเนาะเมียวคนนี้เมียวอยู่ว่าอีเนี่ยเนี่ยเนี่ยฟินแลนซ์เนี่ยอยู่ว่าก็เอาเลยเล้เปลี่ยนสิโดดสิเปลี่ยนเอาไปก่อจ้อละบาเนาะเฮ้ยปล่อยตวยบาช้องละไล่ห้องกว่าโอเคเนาะแกมลูเนี่ยไล่ไล่นี่ไปอาไปอ่ะดีเดี๋ยวโอเคบาเนาะตะจีอาไปนี่บาเลยโอเคบาซ้อมซ้อมเลยเช้บาเช้ได้บลูเลยโอเคจีซูอายติมาเลยเนาะตะจีบาซ้าไล่บาเลยโอเคบาโอเคบาเนาะบัวตะมาเลย ကျွန်တော်ပြစ်တယ်ပါပွိုက်တွဲပါဗျာကျွန်တော်တူတာအချောင်းရှာရဲ့ဖုံးကိုရဲ့ပြစ်တယ်ရောခြေစုအများကြီးတင်ပါလေဗျာဘွားကြီးနဲ့သွားချနေတယ်လက်ရွတ်ရွတ်ပါရဲ့ကောင်းပါရဲ့စားမိတ်ချိန်မတွဲပွိုက်ပါဗျာနော်တွဲပွိုက်ပါတူတာတော်လေးကောင်းလာတယ်ဗျာဟုတ်ကဲ့ပါဆက်ဆက်ပါအသေးပေးလိုက်ပေးရလို့နော်ခြေစုအများကြီးတင်ပါလေဟုတ်ကဲ့ပါကိုမုန်းအင်ဂျင်နော်ခြေစုအများကြီးတင်ပါလေဗျာကိုဖ
张先生，中央那个的。那怎么样没？就那收收多了，批发那边。这几年的十里的南门西瓜园了。这几年的十里的南门西瓜园了。哎，这农业不得的呢，种下也不得的，不劳的细的高买了，都买呀，高买了。那部门设备出来高买，里面买的可以高买了。这边阿斌的高买了，对，贵嘛呗，那设备谁拿过来的？对，贵吧。你设备高不高？后面设备阿斌包装了，家里阿斌没装了。喂娃娃嘞，喂娃嘞，喏，乖乖嘛。你听我，来嘛讲，要好嘅话，少啲话，来家呢，等会咪起来话，喏，今朝不来，来嘛讲啦，阿龙等我嘛嘞。乖乖嘛，喏，老多三招嘞，三个咩，三招咩，我知啊，咩个。哦，老大，老大，老大，我三公里咪起嘅，喏。六，六呀，依家我哋估唔住，可能不可能。好吧，那买过来，那买过来，那更贵呢。我叫市场里头要细的那批包来着。好，给吧，过生意记住吧。
ဒီမိဘအောင်ဆရာတော်ဟုတ်ကဲ့ပါဂျစ်ပွဲမရှိတော့ရနော်ဟုတ်ကဲ့ပါဒီဝင်တော့ဆရာလေးဖိုက်တင်ပါဂျစ်ပွဲဒီကလောင်းလာနေတော့ဘုမဲကတော့ဘယ်ရောက်လဲမသိပါနော်အပင်းနေရောဟုတ်ကဲ့ပါဒူးပွဲပါဗျဓမ္မကစားလေရောက်ပါပါဒူးပွဲပါဟေးမိတိကန်ဒွဲပွဲပါဒွဲပွဲပါဗျတော့ပွိုက်တွဲပါပွိုက်တွဲပါဆရာလေးစောင့်ပြီးဖြစ်ပါလေဗျနော်တကယ်ရှင်ကောင်းစိတ်လှုပ်ရှားစရာအချိန်တစ်ခုတော့ရောက်ရှိလို့လာပြီဗျာပွိုက်တွဲပါတော့ကြောင်းစရာစားပြပါဒီပုံနဲ့လို့ဟုတ်ကဲ့ပါနော်ဒီပုံနဲ့ရရရရတော့ပါတော့ပါတွဲပွိုက်ပါတွဲပွိုက်ပါဟုတ်ကဲ့ပါနော်ဒါတော့တော့တကယ်နှလုံးရောက်ရစီးပြီးကြီးနေတဲ့ပွဲလို့ဟုတ်ကဲ့ပါငါတော့ရနော်ပေးနေတော့ဒီပွဲတော့ပါနော်ထူတာစားပေးပါအလာဘီရှိပါလားဘာရဒီလိုမျိုးနေနေမှာကွာဘူရဲ့ပြည်တူးနဲ့ပါနော်ဘူရဲ့ပြောက်နေဘူရဲ့ကျွန်တော်ကအားယူထားပါလားနော်ဟဲ့ဆရာလေးရဲ့စာပေကတော့ရှုံးပွဲတွေကိုဟုတ်ပါရဲ့ပြန်ပြီးတော့နိုင်ဆိုတဲ့ရားလည်းနဲ့ဖြည့်ထွက်လာမလားဆိုစောင့်ကြည့်ရအောင်ဗျာစောင့်ဆရာစာပေပါဆရာလေးစာပေပါ point တွဲပါတဘလူခန်းထားတယ်ဗျာဩကောင်းပါတူတာရဲ့ပြန်လာရရမယ်စာပေချိန်ပါတွဲပွဲပါတရေပွဲကြီးနေတယ်ဟုတ်ကဲ့ပါနော်ကိုအားပေးတဲ့ဇာသမားတော့အနိုင်နေကြတာနော်အားလုံးပဲပြည်သက်တွေရဲ့ရှင်တွေကခံစားချက်ပါဒါပေမဲ့အရှုံးနိုင်ကဘလို့ဖြစ်မလဲဆက်လက်အားပေးကြပါအောင်ဗျဟေးဆရာလေးတတရားပဲဖမ်းထားလိုက်ပါနော်တတောင်းတောင်းဟူသားလေးဖုံးဖို့ပါဗျာနော်ပွိုက်တွဲပါပွင့်တွေ့ပါဘိုးစားပြပြောင်းထုတ်ပြတန်းတန်းပိုက်တယ်ဘိုးလို့စားပြပါကောဘိုးကမစားတော့ပါဘူးတန်းထိုးပါဘိုးကစားပြောင်းထိုးတယ်ကောဘိုးငယ်ဖွာဟဲ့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 ဘလူးကတော့စူတောင်းကစူတောင်းတယ်နော်ကဘလူးကတော့တွေ့ပွဲပါရှူတော့လာခဲ့စူတောင်းလာခဲ့ဒီစောင်းတယ်ကြားပြီးဟာမေတော်နဲ့ကြိုက်တော့မလားငါကောင်းနဲ့ဟေ့ဟေ့ပတ်တန်တော်နဲ့ထုတ်ပြန်လားတော်နဲ့ရှိသေးတော့လက်တင်နာကက်ကြီးတော့ပူကောင်းတာပေါ်ရေးတဲ့ဖုံးမမရှိလို့တမိဖုံးနဲ့ကြီးနေရတယ်ဟုတ်ကဲ့ပါနော်ကျွန်တော်စီမှာပါပန်းရှိပါတယ်အကိုချိုးထုတ်လာလိုက်ပါနော်ဒီကတော့အပေးရတောက်ရရတော့နိုင်နေဒီကကစားပြတရားမရှိဘူးဟုတ်ပါတယ်အေးဆိုရင်တို့နေပါတွဲပွိုက်ပါတွဲပွိုက်လားတွဲပွိုက်ပါဗျာကျပေါ့လှဲကူကကောင်းပါလေးနဲ့ပဲလားဟုတ်ကဲ့ပါဗျာမဟုတ်ပါဘူးချောင်းပြန်ဒီမှာလေးသူမေးလို့ပြတာလူတော်ဝိုင်းဟိုကနှစ်ခုရောချောင်းစားလိုက်စားလိုက်ဒီမှာလဲဝိုင်းကလမာလေးနဲ့ပဲလားလဲဆိုကလမာလေးနဲ့ဟုတ်ပါလေကနော်ဟုတ်ပါတယ်လေနော်လဲကူကတယောက်ပါပဲဟုတ်ပါရဲ့ဘုံဘုံဒီတော်ကောင်းပါနော်ရရယူကောင်းပါမာပြမင်းလာရမင်းလာကွာကောင်းပါလေမင်းလာအေးအဲအဲဆောင်ကောင်းပါမာဟုတ်လိုက်ပါဟုတ်ပါဘယ်လိုလဲဟုတ်ကဲ့ပါဝေးကောင်းပါနိုင်ပါတယ်ဟုတ်ကဲ့ပါဘုရားတည်ပြီးသားရှိပါရဲ့ကောနော်အောင်ပါဦးရဲ့ပါခံကုန်ပါကောင်းပါနော်ဘုံဘုံဖန်ကျင်တဲ့ဆရာလေးတင်ထားလိုက်ပါကောင်းပါလေကနော်မလေးအားပေးနေတဲ့အသေးလေးတွေပေးပါတဲ့ဟုတ်ကဲ့ပါကျွန်တော်လူပေါင်းကိုခေါင်းဆောင်ပါဗျာနော်ဘုရားပါနော်လူကြည့်ရလို့လေပွိုက်တွဲပါပွိုက်တွဲပါဟေးစီကောက်ကြည့်နေရတော့ရပါဘူး။ဒီကဘွားတို့ကကျွန်တော်ပြောခဲ့သလိုပဲနော်ဆရာလေးကပြိတ္တရောတကယ်ရှင်တုံတုံနဲ့ကြည့်နေရတဲ့ပွဲတစ်ပွဲဖြစ်ပါလေကနော်။နော်ကျောင်းဆရာဆက်ပြေ။ဟဲ့ဟာ
ကဲဘူးကပြောပါတယ်ထိုးစရာနေရာမရှိတော့ပါဘူးတဲ့စိတ်ညစ်နေ